မင်္ဂလာပါကလေးတို့ရေလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေ။ဒီတစ်ခါတင်ဆက်ပေးမှာကတော့ပျော်ရှင်စရာမျက်လှည့်ကဘာဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။ဒီအစီအစဉ်လေးတဲ့ကအတိုင်းလက်တွေ့လှုပ်ဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တောင်းဖို့တော့လိုမယ်နော်။ဗီဒီယိုလေးမကြည့်ရှုခင်လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။ကျွန်တော်ကိုဖြတ်ပါကျွန်တော်ကိုမဖြတ်ပါနဲ့မျက်လှည့်ပြတဲ့အခါပရိသတ်ကိုစွဲဆောင်မှုရှိအောင်စကလုံးအသည့်ဆန်းကလေးတွေလည်းထွင်ပြီးပြောတတ်ရမယ်ဒါမှကလေးတို့ကိုပရိသတ်ကအထင်ကြီးပြီးလေးစားမှာပေါ့လက်ခွက်လေးတစ်ခုကိုကလေးတို့ကိုယ်တိုင်စမ်းသပ်ကြည့်အောင်လိုအပ်တဲ့ပစ္စည်းတွေကစက်ကူဖြတ်စာနှစ်ခုကက်ကြီးကော်အဆင့်တဲ့စာရွက်တစ်ရွက်ကိုအလဲကနေအဆက်ချထားတဲ့အတိုင်းခောက်ပါပြင်းရင်အမဲချဲထားတဲ့စာရွက်ရဲ့နေရာကိုကော်တုတ်ပါအစစ်နဲ့စက်ကူစားနှစ်ခုကိုပုံစံပါအတိုင်းကော်နဲ့ကပ်ပါကော်ကပ်ရမယ့်စက်ကူစားရဲ့အလဲကွက်လက်ကိုခြံထားပြီးအောက်ကိုချိုးချကာခောက်ထားပါအစစ်သုံးမျက်လှည့်ပြတဲ့အခါကလေးတို့ရဲ့ကက်ကြီးကခောက်ထားတဲ့တတိကံပုံကြားထဲကနေထိုးပြီးဖြတ်ရမယ်နော်ပရိသတ်ကနှစ်ခုပြတ်သွားမယ်လို့ထင်ကြလိမ့်မယ်အစစ်လေတချို့မျက်လှည့်စရာတွေကတော့ဖြတ်မဲ့စက်ကူပေါ်မှာပဲသဲမုံလေးပါလေးဖြူပြီးဖိတ်လှုပ်ကြတာပေါ့စက်ကူကတော့ဘလို့လှုပ်ပြီးပြက်ပါမလဲစက်ကူကိုအလျားလိုက်ကန်ရမယ်ဒေါင်လိုက်ကန်ပြီးရင်တော့ပရိသတ်ကကလေးတို့ရဲ့လုတ်ကွက်တွေမြင်ပြီးအလိန်ပေါ်ပြီလို့သာမှတ်လိုက်ပြီးတော့နောက်ထပ်လဲပျော်ရွှင်စရာမျက်လှည့်ကဘာအစီအစဉ်လေးတွေတင်ဆက်ပေးအောင်ပါမို့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်